ကောင်စီဟာမြန်မာနိုင်ငံမြောက်ပိုင်းနဲ့ရခိုင်ပြည်နယ်အတွင်းသူ့ကိုတိုက်ခိုက်နေတဲ့ညီတော်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ AA TNL နဲ့ MNDAA အဖွဲ့တွေကိုစက်တင်ဘာလ2ရက်နေ့ကအကြမ်းဖက်အဖွဲ့တွေဖြစ်တတ်မှတ်လိုက်ပါတယ်ဒီတတ်မှတ်ချက်ကြောင့်တရုတ်နိုင်ငံကဂျာဝင်ဆောင်ရွက်ပေးနေတဲ့ငြိမ်းချမ်းရေးပြတ်သွားနိုင်တယ်လို့သုံးသပ်နေကြပါတယ်ဒါပေမဲ့လက်တွေ့မှာငြိမ်းချမ်းရေးဆက်ဖြစ်မယ်မဖြစ်ဘူးဆိုတာကတော့စစ်ရေးနိုင်ငံရေးအခြေအနေပေါ်မှာပဲမူတည်တယ်လို့ညီနောင်သုံးဘွယ်တဲက TNL အဖွဲ့ကပြောရေးဆိုခွင့်ရှိသူလွေးရည်ဦးကပြောပါတယ်ဟုတ်ကဲ့ဒီငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့မှဖြစ်မလားမပြတ်မလားဆိုတာတော့ကျွန်တော်ပြောတတ်ပြီပေါ့နော်ဒီငြိမ်းချမ်းရေးတည်စစ်ရေးနဲ့နိုင်ငံရေးအခြေအနေပေါ်မူတည်ပြီးတော့မှသူကပြောင်းလဲနေတာဖြစ်တဲ့အတွက်ကြောင့်ဒီပြောင်းလဲနေတဲ့နိုင်ငံရေးအခြေအနေနဲ့ပဲကျွန်တော်ကအခုလိုစစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာအပြည့်ပြည့်ဆိုင်ရာကိုပြကျင်တဲ့ရည်ရွယ်ချက်လည်းဖြစ်နိုင်တယ်လို့မြမမဟာဗျူဟာနဲ့မူဝါဒလေ့လာရေးအင်စတီကျူကဥအောင်သူငိမ့်ကသုံးသပ်ပါတယ်လို့ရည်ရွယ်ချက်နဲ့အခုလိုအချမ်းဖက်အဖွဲ့စည်းဆိုတာဟိုကြီးညာတယ်လဲဆိုတာတော့မသိဘူးဗောနော်ထင်ရတာကတော့အင်တာပိုလို့သို့မဟုတ်ရင်လည်းအချို့သောဒီအာဆီယံနိုင်ငံတွေကဒီလိုမျိုးဗောနော်အချမ်းဖက်အဖွဲ့ကြီးကျင်ညာတဲ့ပုံမှာလိုက်နာပြီးတော့တချို့ကိစ္စတွေတင်းကျပ်တာမျိုးတွေလည်းဟိုမျောလင့်လာတာရှိကောင်းရှိမှာပေါ့နော်ဆိုတော့ဒါမဲ့တရုတ်ကကြတော့ကျွန်တော်ထင်တာအဲ့လိုကိစ္စမျိုးတွေကိုလိုက်နာမယ်လို့တော့မထင်ဘူးတရုတ်ကအင်အားကြီးနိုင်ငံဆိုတော့သူ့ဘာသာသူပဲဆုံးဖြတ်လိုက်မယ်လို့ထင်ပါတယ်ဒါပေမဲ့စစ်ကောင်စီဘက်ကငြင်းငြင်းရေးစကားပြောချိန်မှာအကြမ်းဖက်အဖွဲ့အဖြစ်သတ်မှတ်ထားတာကိုဖြေလျှော့ပေးလေရှိတာကြောင့်အခုလိုငြင်းငြင်းစကားပြောနေတဲ့အဖွဲ့တွေကိုအကြမ်းဖက်အဖွဲ့အဖြစ်သတ်မှတ်လိုက်တာဟာစစ်ကိုပဲဆက်တိုက်တော့မဲ့သဘောဖြစ်တယ်လို့မြမနိုင်ငံရေးလေလာသူဒေါက်တာလှကျော်စောကပြောပါတယ်။ "तू ကအကြမ်းဖက်အဖွဲ့လို့သတ်မှတ်လိုက်တယ်။ तू ကစစ်ပဲဆက်တိုက်တော့မှာပေါ့နော်။ဘာစကားမှမပြောတော့ဘူးတဲ့သဘောပေါ့ဗျာ။အဲစစ်သက်ဆွေးနွေးကြမလို့တော့ဘူး။ဆက်ပဲတိုက်မယ်တဲ့သဘောလို့ရောက်သွားတာကိုတကြောင်မလို့အခုလောလောဆယ်တော့အပြစ်ခတ်ရဆိုင်ရေးဆိုတဲ့ဟာရပ်သွားမှာပေါ့ဗျာအလားတူပဲစစ်ကောင်စီရဲ့ညင်ညာချက်ဟာစစ်ညင်ညာတဲ့သဘောပဲလို့မြန်မာနိုင်ငံရေးလေလာသူဦးတန်းစိုးနိုင်ကလည်းသုံးသပ်ပါတယ်ဒီသုံးဘွဲလုံးနဲ့နိုင်ငံရေးဆွေးနွေးပွဲညင်ညာရေးဆွေးနွေးပွဲမလုပ်တော့ဘူးစီရေးရသူတို့ကိုတိုက်ခိုက်တော့မယ်ဆိုပြီးတော့စစ်ကြီးညာလိုက်တဲ့သဘောဖြစ်ပါလေစစ်ကောင်စီကိုညီနောင်မဟာမိတ်အဖွဲ့သုံးဘွဲ့ဖြစ်တဲ့ AA TNL နဲ့ MNDAA အဖွဲ့တွေဟာ2029စစ်စင်ရင်းနဲ့2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစတင်တိုက်ခဲ့ကြပြီးတရုတ်နိုင်ငံရဲ့ဂျားဝင်စစ်ဆင်မှုအရ2024ခုနှစ်ဇန်နဝါရီလ17ရက်နေ့မှာဟိုက်ကင်သဘောတူညီချက်နဲ့တိုက်ပွဲတွေကိုရပ်တန့်ခဲ့ပါတယ်ဒါပေမဲ့ဇွန်လ25ရက်နေ့ကစလို့ဟိုက်ကင်သဘောတူညီချက်ပြတ်ပြဲပြီးတကြောပြန်တိုက်ပွဲတွေပြင်းထန်နေတာပါဒီကြားထဲမှာပဲတရုတ်ရဲ့စစ်ဆင်မှုအရဟိုက်ကင်အစည်းအဝေးတွေကိုအကြိမ်ကြိမ်ကျင်းပခဲ့ပြီးစစ်ကောင်စီဟာ6ကြိမ်မြောက်အစည်းအဝေးကစပြီးအစည်းအဝေးတယောက်ချင်းမရှိတော့ဘဲစက်တင်ဘာလ2ရက်နေ့မှာညီနောင်မဟာမိတ်3ဘွဲ့ကိုအကြမ်းဖက်အဖွဲ့တွေဖြစ်ကြီးညာလိုက်တာဖြစ်ပါတယ်ခင်ဗျာ